မင်္ဂလာပါခင်ဗျာ2019ခုနှစ်စက်တင်ဘာလ4ရက်ဗုဒ္ဓဟူးနေ့မြန်မာပိုင်းတည်င်းအစီအစဉ်ကိုအရမေရင်းကတည်င်းတာနာကနေစက်တင်ပုံလင်းတော်ပါခင်ဗျာဒီကနေ့တင်ဆက်တော်မယ့်နောက်ဆုံးရပရင်းဒီတင်မှာရင်းရဒုက္ခရဲ့စခန်းဒီမှာမိုဘိုင်းဖုန်းအတုံးချုပ်ရင်ရင်းရတဲ့အစီအရာကပိတ်ပြီးလိုက်ခြင်းရခိုင်ပြည်နယ်ပုတ္တရာမြို့နယ်ဂူရန်ပြည်ကျေးရွာမှာလူတဲမှုအတွက်တမတော်ကစစ်စေးခွန်ရုံးဖွဲ့တရာပေါ်အိရှာတမျိုးတန်ဇာရှိပြီဟုပြောဆိုခြင်းအကျံဘက်တိတ်ချိန်မှုကြောင့်တိတ်တိုင်းနိမ့်နာရတဲ့မိသားစုတွေကိုဤယူကအခွင့်အရေးတည်သားမျိုးပြောဆိုလိုက်ခြင်းတရင်ဆက်ပြနေပါရခင်ဗျာမြန်မာနိုင်ငံရခိုင်ပြည်နယ်ကသူပြည်ကိုလုံးထွက်ကြတဲ့ဦးရတမန်နိဗ္ဗာန်နေတရာကောစရာရှိဒုက္ခသည်စကန်းဒီမှာစင်ကပ်ပြည်အတန်းကျပင်ရတန်ပြည်မြဝိုင်းကန်တုံးတွေဝန်ဆောင်လုပ်ငန်းတွေကိုပိတ်ကြည့်ကိုဒလီကွန်စစ်တေရဲ့ကုမ္ပဏီတွေကိုဒီလာတဲ့အစိုးရကအမိန့်ပေးလိုက်ပါတယ်ခင်ဗျာဒလီကွန်စစ်တေရဲ့ကုမ္ပဏီတွေအနေနဲ့စကန်းဒီမှာသူတို့ကုမ္ပဏီတွေရဲ့အင်တာနက်လိုင်းတွေကိုတိကျရမှာအရေးကြီးဆိုင်ရက်ကိတာဒီနေတတယ်လို့အစိုးရတင်ကိုကုနည်းရအတင်အစီရင်ခံရမှာဖြစ်တယ်လို့ဒီလာတဲ့စလိုဂန်စစ်တွေရေးစီမင်းကံတဲ့ကော်မရှင်ကြည့်တယ် BTRC ကျောက်ကရာဂျက်ကယ်ဟူစင်ခန်ကဒရင်တော်ဒီကိုကျောက်ခဲ့ပါလိအခုလို့ဆန့်ကျင်ရခြင်းဟာနိုင်ငံရဲ့လုံခြုံရေးကိုအခြေခံနေလူနဲ့သူကပြောပါလိစာရကျနန်စစ်ပေရင်းနဲ့နီးပညာဆိုင်ရာဝန်ကြီးမူစတာဖာဂျဘါကဒီတီအစီကမရှင်ကိုဝန်ကြီးစခန်းတွေမှာမကြမ်းကြီးတုံ့ပြန်ချက်တံပေါ်အရေးပေါ်ဆွေးနွေးဖို့ယူကြတဲ့အပြီးဒီတီအစီကတနည်းကနေမျိုးကဂိုးလို့အရေးယူဆွေးနွေးလိုက်တာဖြစ်ပါလေမီဒီယာအစီကမရှင်အနေနဲ့မိုဘိုင်းဖုန်းဝန်ဆောင်လုပ်ငန်းရှင်တွေနဲ့တင်းလာမျိုးကအစီအဝေးကျင်းပခဲ့ပြီးစကန်းတွေမှာမိုဘိုင်းဖုန်းပုံမှန်အတန်းကျစ်တွေပြီးမိသွေးငွေအဖြစ်ကြောင့်မိုဘိုင်းဖုန်းဝန်ဆောင်လုပ်ငန်းတွေရောင်းချနေတဲ့တူတွေရဲ့အခွင့်အရေးနဲ့ကောဆူရာရှိတင်းနာမင်းဥကီယာအဖီဗီလာရှိဗီဂျာဒုက္ခရဲ့စကန်းတွေမှာအတင်းဖြစ်ဖို့ဆုံးဖြတ်ခဲ့ပါလိမ့်စီကဒီဝေယျာမှာမက္ကနီတင်တတ်တဲ့သူတို့ရဲ့အမိနဲ့လိပ်ပါဒီကိုလေကုနည်းရဲ့အပြင်တောက်တန်းနိုင်တာဖြစ်ပြီးလို့ဒီတီအစီအစီအဝေးတက်တဲ့ဒီအရာရှိတဝကဒရင်းတနာဒီကိုပြောရတယ်ခင်ဗျာမတမ်းဒရင်းတဲ့ဒီအပြင်ဒုက္ခရဲ့စကန်းတွေမှာအကျံပဲ့တဲ့ပြင်းမှုတွေကျလွန်ခဲ့ခြင်းအပြင်အကုန်လုံးအစိုးရကအမိတက်ခြင်းလိုက်ခြင်းဖြစ်ပါတယ်ဒီမှာအစိုးရအနေနဲ့ဒုက္ခသည်စကန်းတွေမှာမိုဘိုင်းဖုန်းအတုံးချိုးခြင်းတွေကိုမကန်းစက်နက်ကွန်တီကပိတ်ပြီးကျတဲ့ဒီပိတ်ပြီးမှုကိုတရားဝင်အပြေအဝါအကောင့်တွေပေါ်ကြည့်မရှိသေးတဲ့အတွက်မိုဘိုင်းဖုန်းတွေနဲ့စိတ်ကပ်တွေဒုက္ခသည်စကန်းတွေမှာအလေးတကူဝေယျရရှိနိုင်ဖို့ကြိုးစားကြည့်ပါလိမ့်ဒုက္ခသည်ဒီအနေနဲ့အကုန်လုံးအင်တာနက်နည်းပညာကတည်ဆင်းရေဒီယိုအတန်လင်းချိုးတွေကိုနတ်ဆင်နိုင်ပြီးတရင်းအရှာလဲတွေကိုလည်းကျင်းဝေပင်းနိုင်တဲ့အပြင်မိသားစုတွေနဲ့လည်းစိတ်ကမရရှိသေးတာဖြစ်ပါလေခင်ဗျာကိုလက်မကအရာရှိတူကတော့အကုန်လုံးအမိစက်ကြီးဟာမိသားစုကဇူရာဒုက္ခရည်ဒီကိုပို့ပြီးအတိအကျင်ဖြစ်နေတယ်လို့ပြောရတယ်ခင်ဗျာရခိုင်ကျင်းနယ်မြောက်ပိုင်းဂုတိတော်မြို့နယ်ဂူတန်းကျင်းကျေးရွာမှာရင်းသာရွာသားလေးရလောက်အထိကိုတက်ပြက်ခဲ့တယ်လို့စစ်ဆေးခံရတယ်လုံချုံရဲတပ်ဖွဲ့ဝင်တွေကမမတမတော်ကစစ်ခုံရုံးပွဲစစ်ဆေးပြီးအေးအယူအထိဖြစ်ဖို့စီစဉ်နေတဲ့အကြောင်းချင်းရရှက်တက်ပြန်လိုက်တာနဲ့တပယ်ပြီးတံတရားရှိကြောင်းမီးရောက်အခြေဆိုင်လောက်ခွာရေးစောင့်ကြည့်ရေးအဖွဲ့အိရှာဝကချင်းရလိုက်ပါတယ်ခင်ဗျာမနာစစ်တဲ့စစ်ခံထားရတဲ့လူတိုင်းမှုကျင်းပါနေစေမှုမတည်မှုနဲ့မ
ကျောင်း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 
Chuba Baba Chinangang, Esha Dabi Ye Asha Viya, Duriya Jincha Yuma Kilo Rupo Sangha Chawal Kuma. Di Chimo Diyate, Mama Sistaya Tijang Gansan De Rupo, Pitaan Tattin De Lule Taitung Lavali. Mnega Januari Laga Kudanji Chayuama Linchon Ye Takhawin Diga Lu Anya Anya Tachye Kede, Atauta Achi, တဲ့ခံရသူဒီကိုစစ်ဖောင်းမြောင်းနံထက်တယ်မြာအနေဆုံးငါကူအတီထရာကြောင့်အေးတီတရင်ဌာနကတရင်ပေါ်ချထည်ပြီးမနာတင်တော့ကတော့အဲ့ဒီတရင်ကိုမြင်းဆုံထားပါဘူးအခုစစ်ကုံရုံတင်စစ်စင်းမှုအမှုဟာအဲ့ဒီချီယာနဲ့စစ်စင်းမှုရှင်ရှိကိုတော့မတရားသေးပါဘူးတင်တော့ဟာသူတို့ရဲ့ပြည့်စုံတဲ့ခံမှုဒီကို ဆလုံးနေပြီးအခုလုံးမဲ့စစ်ကုံရုံတင်စစ်စင်းမှုတွေကိုလေမီဒီယာနဲ့အများပြည်သူတွေရဲ့မျက်ကွယ်မှာတကားတဲ့စစ်စဲမှာတရားကြောင်းနဲ့ဒီလုံရကြောင်းတန်တော်ရဲ့အပေါ်တာကြောင်းလဲလာပြီလို့မျိုးစားကြဘူးကိုလေဥစ္စာတမျိုးကတိုက်ထွန်းလိုက်ပါတယ်ခင်ဗျာရခိုင်ပြည်ကုဒါကြီးကြေးဝါမှာဖြစ်ပေါ်ခဲ့တဲ့ ကျေးဇူးတင်ပါတင်တော်ကဒီဟာအမေနာကမှုအမေဆက်စစ်ခဲ့တဲ့အတွက်စစ်စစ်ကံအတန်းအရေးကိုဆံရဖို့စစ်ကုံရုံးတင်စစ်စစ်သားမင်းလို့မနာတင်တော်ကတွက်ချင်ကျင်ရတာပြပါတယ်ခင်ဗျာမနာနေမှာအကျန်းတဲ့တိုက်ခိုင်းမှုတွေကြောင့်တိုက်ခိုင်းနေရတဲ့မိသားစုတွေကိုခွင့်တက်ပါဖို့အမေရိကန်ဒေါ်လာ ကိုယ်တော်မှာစစ်တမ်းတန်ဖို့ရှိတယ်လူတောင်းချင်းဆန္ဒထောက်ထားမှုဆိုင်ရာအခွင့်အရေးတွေကိုတရားတော်မင်းလို့ဥပဒေတမကအဖွဲ့ကစတင်ပါလာနိုင်ငံကြီးကကျင်းရလိုက်ပါလိမ့်ခင်ဗျာမြန်မာနိုင်ငံမှာဒီကဒုက္ခကြီးအရေးအကျဉ်းတခြားစိတ်မချမ်းရာအရေးကိစ္စတွေဖြစ်နေကြောင်းမြန်မာနိုင်ငံမှာဆက်လက်ဖြစ်ပေါ်နေတဲ့အကျဉ်းတဲ့ထက်ခံမှုတွေကြောင်း ဥက္ကဋ္ဌကြီးထူးထူးမြင်ရတဲ့တူတူကိုမင်းလျာမတတင်ကြောင်းနဲ့အရေးအတကြီးတူတူကိုခါကိုပြတာဟာဤဥအတဲ့ပထမဥစ္စာပြေလုံငန်းချီချောင်းဥပ္ပတ္တမကလူတန်းချင်းစာနာထုတ်ထားမှုနဲ့အရေးတဲ့ခါကိုရဲ့ကမရှင်နာခရစ်တုဆက်တာလီယန်ဒီကပြောပါတယ်အခုတပ္ပဏီအခွင့်အရေးဒီကိုကရှင်ရှမ်းနဲ့ ဒီကံကျင်းဒီကအခြေခံလောက်ခွင့်ရရှိပြီဖြစ်သူတွေကိုခါကိုယ်ဆန့်ကျင်ဖို့အတွက်ပြအားတောင်းလို့စတန်လီယန်ဒီကဖြစ်ပါတယ်။ဒါကြည့်ပတိပကအဒီမှာတက်ဆိုင်တဲ့အပေါ်စီအလုံးအနေနဲ့ငင်းတကလူတန်းချင်းဆန္ဒမှုဥပဒေကိုလေးစားလိုက်နာဖို့နဲ့မြန်မာနိုင်ငံရဲ့အရေး ဒေတာအလုံးစီကိုလူတန်းချင်းဆန္ဒမှုအတက်ပံပြီးတွေ့ရောက်တဲ့အခြေအနေကိုအတွေ့လူအတယ်လို့ဥပဒေတမကတွေ့ပြတဲ့ကျင်းရရှင်းမှာဖော်ပြထားပါတယ်ခင်ဗျာဥပဒေတမကအပေါ်အနေနဲ့ဒေါ်လာ 993 ဒေါ်လာ 990 တန်တန်